တကယ်ကျွန်တော်ဒီနေ့ပြောပြပေးသွားမှာကျွန်တော် YouTube ပေါ်တင်လို့ရှင်ကျွန်တော်တို့ view ဟာတွေများများရအောင်တကယ်သူများတွေချီကိုများများရအောင်လို့ကျွန်တော်တို့ YouTube မှာ setting လေးတွေပါလေးချိန်ရမယ်เนาะအဲ့ဒီ setting ချိန်နည်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်เนาะပထမဆုံးကျွန်တော်ဘယ်အရင်လုပ်မလဲဆိုတော့ကျွန်တော်ဒီ Chrome browser လေးတဲ့ကျွန်တော်အရင်ဝင်မယ်เนาะဒါမှဝင်ပြီးဆိုရင်ကျွန်တော်တို့အပေါ် set box မှာဒီပေါ် set box မှာကျွန်တော်တို့ YouTube လိုက်ချလိုက်မယ်เนาะဒီ YouTube ကလို့ရိုက်ချပြီးတော့ကျွန်တော်အောက်ကမြှောက်လေးနဲ့တွားလိုက်မယ်เนาะကျွန်တော်ဒီကိုရောက်ပြီဆိုရင်တော့ဒီအပေါ်ကအဆက်လေး30ကိုနှိပ်မယ်เนาะဘာလို့လဲဆိုတော့ကျွန်တော် desktop ပြောင်းအောင်မယ်လीအဲ့ဒါမှကျွန်တော်လေးဆက်ကန်ဒီကောင်လေးကိုကျွန်တော် desktop ဒီအပြာရောင်လေးပြောင်းပြမှာเนาะကျွန်တော်ကတော့ပြောင်းပြီးရဆိုတော့ပြောင်းစရာမလိုတော့အားလေးပြီးသွားရင်တော့ကျွန်တော်ဘယ်ကိုဆက်သွားရမလဲဆိုရင်တော့ကျွန်တော်တို့ကဒီနေရာဒီအပြာရောင် K ဆိုတဲ့ဟာလေးနှိပ်လိုက်ပါเนาะဒါကကျွန်တော်တို့ရဲ့အကောက်ပေါ့ဗျာတငယ်ချင်းတို့အကောက်နဲ့ပုံမှာတော့အဲ့ဒါကိုနှိပ်ပြီးဆိုတော့ကျွန်တော်ဒီနေရာမှာ YouTube Studio ဆိုတာရှိရနော် YouTube Studio ဆိုတာရှိရအဲ့ YouTube Studio ကျွန်တော်နှစ်ချက်နှိပ်ရမယ်နော်တစ်ချက်တည်းနဲ့မရဘူးနှစ်ချက်မနှိပ်ပဲကျွန်တော်ဒါမှမဟုတ်လို့ရှိရင်လည်းအဲ့ဒါကိုဖိထားလိုက်အဲ့ဆိုလို့ရှိရင် copy link ပေါ်လာလိမ့်မယ်နော်ဒီလိုပေါ်လာပြီဆိုတော့ကျွန်တော်တို့ဒီမှာ copy link ဆိုတာလေကျွန်တော်ဒီနေရာလေးကိုနော်အဲ့ဒါနဲ့နှိပ်မယ်နော်ဒါလေးယူပြီးဆိုရင်တော့ကျွန်တော်ဒီအပေါ် ဒီပေါ် set box မှာကျွန်တော်ပြန်ပြီးတော့ copy ချမယ်ပေါ့နော်ပြီးဒီကျွန်တော် password လေးနှိပ်မယ်နော်ဒီ password လေးပတ်ချမယ်ကျွန်တော်ဒီလိုချပြီဆိုတော့ကျွန်တော်ဒီနေရာကိုသွားမယ်နော်ဒီမှာကဲကျွန်တော်ဗီဒီယိုကဒီကိုရောက်ပြီဆိုကျွန်တော်ဗာဆက်လောရမှာလေဆိုကျွန်တော်ဒီဟိုအောက်ဆုံးနားလေးမှာဒီနားမှာကျွန်တော် share ပြတာနော်ဒီမှာ setting ဆိုလေးရှိရနော်တကယ်ကျွန်တော်အဲ့ဒီမှာဒီဆက်သွားပုံလေးအဲ့ဒါလေးတစ်ချက်နှိပ်လိုက်ပါကျွန်တော်နှိပ်ပြီးဆိုရင်ကျွန်တော်ဗာအရင်ဆက်လောမယ်လေဆိုတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်အရေးကြီးတဲ့နေရာအရင်လုပ်မှာပေါ့နော်ကျွန်တော်ဘယ်နေရာကိုအရင်သွားမလို့ဒီဒုတိယနေရာလေးမှာကျွန်တော်နည်းနည်းချက်ပြဒီမှာ channel ဆိုတဲ့နေရာလေးရှိရနော်အဲ့ channel လေးကိုနှိပ်မယ်နော်ကျွန်တော်ဒီကိုရောက်ပြီဆိုရင်တော့ဘာဆက်လောရမလဲဆိုကျွန်တော်ဒီပထမဆုံးလောမှာကကျွန်တော်ဒီနေရာလေးမှာကျွန်တော်တစ်ချက်ပြန်ပြမယ်ဒီအပေါ်ကဒီနေရာလေးပေါ့နော်ဒီနေရာလေးအဲ့မှာမြားလေးရှိအမြားလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့နိုင်ငံရွေးပေးရမယ်ပေါ့နော်ကျွန်တော်ဘယ်နိုင်ငံရွေးပေးလဲကျွန်တော်တို့မြန်မာနိုင်ငံမှာတော့မရတဲ့အတွက်တငယ်ချင်းတို့အဆင်ပြေတဲ့နိုင်ငံရွေးပေါ့နော်ထိုင်းနိုင်ငံလို့ဘာလို့တော့ရွေးလို့ရတယ်ပေါ့နော်လူတော်တော်များတော့ထိုင်းအောင်မရွေးကြများတယ်ကျွန်တော်တော့ထိုင်းအောင်ရွေးထားတယ်ဗျာအဲ့တော့တငယ်ချင်းတို့ထိုင်းအောင်ရွေးလို့ရတယ်ထိုင်းအောင်ရွေးလိုက်နော်ကျွန်တော်ထိုင်းအောင်လိုက်ရှာလိုက်ပေါ့တစ်ချက်လောက်ကျွန်တော်ဒီနေရာမှာထိုင်းလန်ဆိုလေးပေါ်လာပြီเนาะကျွန်တော်အဲ့ထိုင်းလန်ဆိုတဲ့နေရာလေးကျွန်တော်ရွေးလိုက်မယ်เนาะဒီမှာလေးပါတကယ်လို့ဒီနေရာမှာကျွန်တော်တို့ keyword တွေထည့်ရမယ်ပေါ့เนาะကျွန်တော်ဘလို့အကြောင်းအရာတွေထည့်ရမလဲဘာကြောင့်ဒီကောင်ထည့်ရလဲဆိုတော့တကယ်လို့ကိုတွေကကျွန်တော်တို့ဗျာအခုကျွန်တော်တို့ကဒီမှာ YouTube YAMMAR
ကျွန်တော်ဒီလို YouTube မြန်မာအဲ့လိုမျိုးလေးရေးထားမယ်ဆိုလို့ချင်းတကယ်လို့ကျွန်တော်တို့ရဲ့ channel ကအခုတရက်တော့ကဗျာမိတ်ဆွေတငယ်ချင်းတရက်တော့ကကျွန်တော်တို့က YouTube channel လို့ YouTube မြန်မာလို့ရိုက်ချလို့ချင်းကျွန်တော်တို့ရဲ့ဒီ YouTube ကျွန်တော်တို့ကဒီဟာလေးတစ်ထည့်ထားတဲ့အတွက်ကျွန်တော်တို့ဗီဒီယိုတွေကသူ့ရှိမှသွားပြီး auto ပေါ်မှာပေါ့နော်ကျွန်တော်တို့ဒီ main နာမည်ကိုမရှာဘဲနဲ့ဒီလိုလေးရှာလို့ချင်းလဲကျွန်တော်တို့ကဒီနေရာမှာဒါလေးထည့်တာအတွက်သူက YouTube မြန်မာလို့ရိုက်ချလိုက်ရင်သူ့ရှိမှသွားပြီးတက်နိုင်ပါတယ်နော်ကျွန်တော်အဲ့လိုကြောင့်ဒီနေရာမှာကျွန်တော်တို့အများကြီးထည့်ထားတယ်ねပေါ့နော်ဘလို့အကြောင်းအရာထည့်ထားတယ်ねဆိုငါတကယ်ချင်းလို့လုပ်တဲ့ channel ပုံမူတည်ရပေါ့နော်တကယ်ချင်းတို့က music channel လုပ်တယ်ဟာသား channel လုပ်တယ်ဆိုတော့ဒီနေရာမှာဟာသားလို့ဘာလို့ထည့်ပေါ့နော်တကယ်လို့ကိုကအစားနီးပညာ channel တွေထည့်မယ်အဲ့လိုမျိုးဟာဆိုရင်တော့ကျွန်တော်တို့ကအစားနီးပညာနဲ့ပတ်သက်တဲ့အရာတွေထည့်ပေါ့ဗျာနော်ဟိုကိုဒီတစ်ခုကိုဘယ်လိုလုပ်ရလဲဒါဘယ်လိုလုပ်ရလဲအဲ့လိုမျိုးအရာတွေတော့ how to လို့ဘာလို့ထည့်ရရောနော်how to လို့ဘာလို့ထည့်နောက်ပြီးရလို့ရှင် Facebook account ဖွင့်နီးအဲ့လိုလည်းထည့်လို့ရရနော်နောက်YouTube ပေါ်ဗီဒီယိုတင်နီးလို့အဲ့လိုလည်းထည့်လို့ရရနော်ဒီနေရာမှာကျွန်တော်တို့အများကြီးထည့်လို့ရတယ်เนาะဘာဖြစ်လို့လဲဆိုတငယ်ချင်းတို့လည်းကြိုက်တဲ့လောက်ထည့်လို့ရပါတယ်ကိုသက်ဆိုင်တဲ့အကြောင်း100 200အဲ့လိုမျိုးထည့်လို့ဒီနေရာအရန်အရေးကြီးတယ်เนาะဘာဖြစ်လို့လဲဆိုဒီနေရာကဒီလိုမျိုးဟာတွေထည့်ထားမှကျွန်တော်တို့ရဲ့ဗီဒီယိုကသူများရှာတဲ့အချိန်မှာတော့ပေါ်မှာပေါ့เนาะတကယ်လို့တငယ်ချင်းတို့ဒီနေရာမှာဘာမှမထည့်တော့ဘူးဆိုသူတို့ရှာလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုဖိုင်တွေကဘယ်တော့မှတော့ပေါ်မှာမဟုတ်ပါဘူးဒီနေရာမှာကျွန်တော်အကြောင်းအမျိုးအများကြီးထည့်လို့ရတယ်ပေါ့เนาะကိုသက်ဆိုင်တဲ့အကြောင်းအရာတွေအများကြီးထည့်လို့ရပါတယ်အဲ့ဒါမှသူတို့က Facebook account ဖွင့်နီးလို့အဲ့လိုရိုက်ချလိုက်ရင်ကျွန်တော်တို့ရဲ့ဗီဒီယိုကသူတို့ရှိမှတွတ်တက်မှာပေါ့နော်ကျွန်တော်တို့ရဲ့ဒီ channel ကသူတို့ရှိမှတွတ်တက်မှာပေါ့နော်ကျွန်တော်ဗီဒီယိုရှေ့အောင်မှာဆိုလို့ကျွန်တော်အများကြီးမရိုက်ပြတော့ပါဘူးကျွန်တော်နောက်တစ်ခုကကျွန်တော်တို့ဒီဘက်အစွန်ဆုံးကဒီနေရာလေးကိုကျွန်တော်တို့တက်သွားမယ်နော်ဒီနေရာမှာတော့ဘာမှတိတ်ပြောစရာတော့မရှိပါဘူးဒီနေရာမှာတော့အကုန်လုံးဒီတိုင်းလေးတွေကြီးပဲပေါ့နော်ဒီတိုင်းလေးပဲထားအဆင်ပြေပါတယ်ဒါလည်းအဆင်ပြေပါတယ်နော်ကဲကျွန်တော်နောက်တစ်ခုဆက်သွားမယ်ပေါ့နော်နောက်တစ်ခုကဘယ်သွားမလဲဆိုတော့ကျွန်တော်ဒီနေရာနော် upload ဆိုတဲ့နေရာလေးဆက်နေမယ်နော်ဒီနေရာတော့တိတ်ပြီးတော့အရေးတော့မကြီးဘူးပေါ့ဗျာကျွန်တော်ဆိုတော့ကျွန်တော်ဒီနေရာမထည့်ပါဘူးကျွန်တော်စွမ်းနေရာရဲ့ထည့်ထားတယ်ပေါ့နော်အဲ့ဒါပို့ပြီးတော့အရေးကြီးပါတယ်ဒါရတော့ကိုမလိုချင်တဲ့အရာတွေကျွန်တော်တို့မသုံးချင်တဲ့ဒီ Discord ကျမှဒါကတော့ကျွန်တော်တို့အမြဲတမ်းထားချင်တဲ့ Discord ကျထားလို့ရပါနော်နောက်တစ်ခုဆက်သွားမယ်ဗျာဒီနေရာကျွန်တော်ဒီမှာဘာလို့ရမလဲဆိုတော့ကျွန်တော်တို့ကတော့ဒီအပေါ်ဆုံးနေရာလေးတစ်ချက်နှိမ့်မယ်ဗျာဒီနေရာမှာကျွန်တော်တို့ကအပေါ်က YouTube license ဆိုတာလို့ကျွန်တော်ထားမယ်เนาะဘာလို့လဲဆိုတော့အပေါ်က YouTube license ကိုထားမှကျွန်တော်တို့ရဲ့ဗီဒီယိုတွေကိုသူများယူပြီးပတ်စံချလို့မရမှာပေါ့နော်အောက်ကဟာတစ်ခုထားရမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube မှာတင်တဲ့ဗီဒီယိုတွေအားလုံးသူများယူသုံးလို့ရတယ်ပေါ့နော်ဆိုတာကျွန်တော်တို့ကခွင့်ပြုပေးထားတယ်လို့ဖြစ်နေပါတယ်เนาะဒီဘက်အစွန်ကတော့ဗျာအစီရဲ့အစွန်ကျွန်တော်ပြမယ်နော်ပြန်ဖြစ် share ပြမယ်ကျွန်တော်ဒီဘက်အစွန်မှာရှိတာကြတော့ကျွန်တော်ဒီဘက်အစွန်ကဟာကြတော့ဘာလဲဆိုတော့အဲ့ဒါကတော့ကျွန်တော်တို့ Facebook မှာဗျာကျွန်တော်တို့ sorry ကျွန်တော်တို့ YouTube မှာကျွန်တော်တို့ကဘယ်လိုပုံစံမျိုးနဲ့တွားလဲဘယ်လိုဗီဒီယိုတင်တာလဲအဲ့လိုပုံစံမျိုးသူကပြောတာပေါ့နော်ကျွန်တော်တို့တကယ်လို့ဒီမှာ
gaming ဗီဒီယိုတင်ပါလား gaming ဗီဒီယိုတင်ပါဆိုရင်တော့ဒီမှာ gaming ရှိတယ် gaming ကိုရွေးပေးထားမယ်နော်ဒီနေရာကအရန်အရေးကြီးပါတယ်နော်ဘာဖြစ်လို့လဲဆိုတော့ YouTube ကပတ်စံပေးတဲ့အချိန်မှာကိုကဒီဟာရွေးတာမှန်ထားမှာကိုက gaming နဲ့တင်ပြီးတော့အခြား entertainment ကြီးသွားရွေးထားလို့ရှင်ကျွန်တော်တို့ရဲ့ channel ကိုသူတို့ရှီရနေပြီးတော့ကြော်ညာတွေပေးမတက်ဘူးနော်ကြော်ညာပေးမတက်ကျွန်တော်တို့လည်းပတ်စံမရဘူးပေါ့နော်ကျွန်တော်ဒီမှာ game ဒီမှာကတော့ how to ရှိတယ် how to ဆိုတာတော့ဘယ်လိုလုပ်ရလဲဘယ်လိုကျွန်တော်တို့အခုကျွန်တော်တို့နီးပညာတင်တယ်နီးပညာ channel ဟာတွေပတ်စံရှာနည်းတွေဘာလဲဆိုတော့ how to ဆိုတာပို့ပြီးကောင်းတယ်ပေါ့နော် how to ဆိုတာဘယ်လိုလုပ်ရလဲဘယ်လိုရှာရလဲအဲ့ဒါကိုအဲ့ဒီအဓိပ္ပာယ်ကိုပြောတာပေါ့နော်ဒီမှာ music ရှိတယ် music ဆိုတာတော့တခြင်းတွေပဲတကယ်လို့သိတဲ့အတိုင်းပဲကိုယ်တွေကဟိုလမ်းသွားရင်ခီးသွားရင်ဗီဒီယိုရိုက်မယ်အဲ့ဗီဒီယိုတွေတင်မယ်တောင်တန်းတွေတင်မယ်အဲ့လိုမျိုးဟိုအစားဟာတင်မယ်ဆိုတော့ဒီ people blog ဆိုတာလေးရွေးထားလို့ရတယ်နော်ဒီမှာတော့အစုံပဲပေါ့နော် support ဆိုလဲ support ရှိရအားကစား line ပေါ့နော်အနာဒိမ့်မဲ့လည်းရှိတယ်အခြားအကြောင်းအရာအများကြီးပေါ့နော်ကိုကြိုက်တဲ့ရွေးပေါ့နော်ကိုကတော့ဘလို့ဗီဒီယိုဘလို့ပုံစံမျိုးနဲ့တွားနေတာလဲအဲ့ဒါကိုကျွန်တော်တို့အကောင်းဆုံးအနေနဲ့ရွေးချယ်ဖို့လိုရယ်နော်ကျွန်တော်ကတော့ဒီ how to ဆိုတာလေးကိုရွေးချယ်ထားရယ်နော်ဒါဆိုရင်တော့ပြီးရင်ကျွန်တော်နောက်တစ်ခုဆက်သွားမယ်နော်ဒီမှာတော့ဘာမှတော့တိတ်ပြီးအကြောင်းအရာတော့မရှိဘူးပေါ့နော်ဒီမှာဘာအတွက်လဲဆိုကျွန်တော်တို့ဟို Facebook လို့ပြောမယ်ဆိုရင်တော့admin ထားတာပေါ့နော် admin ပေါ့ဟိုgroup ဖွဲ့တာလို့ဒါမှမဟုတ် Facebook page မှာ admin ထားလို့အဲ့လိုပုံစံမျိုးပြောတာပေါ့နော်ဒါကတော့မလိုအပ်ပါဘူးမထားရလေရပါဒါတွေလည်းမလိုအပ်ပါဘူးဒါကတော့ကျွန်တော်တို့အတွက်တိတ်မလိုအပ်သေးဘူးပေါ့နော်ကျွန်တော်တို့လောမှာဆွမ်းနာအရာလေးပဲပို့ပြီးလောပေါ့နော်ဒါတွေကတော့ကျွန်တော်နောက်မှပြပါမယ်ဘာလို့လဲဆိုတော့ကျွန်တော်တို့အခုလောလောဆယ်ကျွန်တော် view ရင်ချားမှာဟုတ်ကျွန်တော် channel ကတကယ်ချင်းလို့ကျွန်တော်ပြောပြပေးရတာဒါပဲပေါ့နော်ဒါကကျွန်တော် YouTube setting ချိန်ကြီးလေးပေါ့အရေးကြီးတဲ့အကြောင်းအရာလေးနှစ်ခုသုံးခုကျွန်တော်ပြောပြပေးတာတော့နော်ကျွန်တော်တို့အရေးကြီးတဲ့အရာဒီ channel မှာထားရတာဒီ upload မှာထားရတာအဲ့နှစ်ခုကအရေးကြီးဆုံးပေါ့နော်တကယ်ချင်းလို့လဲကျွန်တော်ရဲ့ video ကြိုက်နေတဲ့ဆို like and share လုပ်တော့ပေးဦးနော်